ဒီလိုလေးဖိပြီးတော့ဒီအပေါက်လေးရဲ့ကနေစပြန်လေးနဲ့ရင်းနေထည့်ပြီးအသုံးပြရတဲ့ fresh leaf ပဲဖြစ်ပါတယ်ရှင်။ဒီ product လေးဆိုရင်တော့ညပင်နေတဲ့အဝတ်လေးတွေကို YouTube ရဲ့အခါမှာအသုံးပြရတဲ့ fresh leaf ပဲဖြစ်ပါတယ်ရှင်။အဖုံးလေးကိုဒီလိုလေးဖိပြီးတော့ဒီအပေါက်လေးရဲ့ကနေစပြန်လေးများထွက်လာမှာမလို့ဖိပြမများအနေနဲ့သသားမိမိတို့ကို YouTube ရဲ့အခါမှာအလဲတကူ